steal thanks away from it. လိမ်လည်ခြင်းခိုးယူခြင်းဖျက်ဆီးခံရ So let's first look at a definition of giving thanks. What does it mean in the Bible to give thanks? ဆိုတော့ကျမ်းစာထဲကအဓိပ္ပာယ်ကိုကြည့်အောင်ကျေးဇူးချီးမွမ်းတယ်ဆိုတော့ In the Bible, giving thanks is both an attitude and an action. ဒီစိတ်နဲ့သဘောထားနဲ့ကျွန်တော်တို့ပြုမှုခြင်းပေါ့ကျေးဇူးချီးမွမ်းတယ်ဆို We often see the word thanksgiving. ကျမ်းစာထဲမှာခဏခဏတွေ့ရတာကကျေးဇူးချီးမွမ်းခြင်း Being thankful. ကျေးဇူးတင်ခြင်း And all these other words. And Paul was in prison, but yet he gave thanks and told the people at Colossae to give thanks. ထောင်ထဲမှာရှိနေရင်တန်လန်းနဲ့ရှင်ပေါလုကကျေးဇူးချီးမွမ်းနေတယ် So go back. တင်းသားတွေကိုလည်းကျေးဇူးချီးမွမ်းကြပါလို့ပြောတယ် So go back to chapter 1, verse 3. အခန်းကြီး1ငယ်3သွားအောင် Paul says, we always thank God. အမြဲတမ်းကျေးဇူးတင်ပါကျေးဇူးချီးမွမ်းပါပဲပြောတယ် Then chapter 1, verse 12. Look at verse 12. ငယ်7အခန်းကြီး1ငယ်7 He says, giving thanks to the Father. ခမဲတော်ကိုကျေးဇူးချီးမွမ်းပါကျေးဇူးတင်ပါ Then chapter 2, verse 7. အခန်းကြီး2ငယ်9 In chapter 2, verse 7, he says this. He says, rooted and built up in him and established in faith, just as you were taught, abounding in thanksgiving. ယုံကြည်ခြင်းနဲ့မြဲမြံဆွဲလန်းလျက်ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွလို့ပြောပါတယ် Then also in chapter 3, verse 15, အခန်းကြီး3ငယ်15 he says there, and let the peace of Christ rule in your hearts, to which indeed you were called in one body, and be thankful. အဲ့ဒါမှာတင်တို့စိတ်နှလုံးထဲနဲ့ခရစ်တော်ရဲ့ညီတဲ့ခြင်းအုပ်စိုးစေထို့သောအလိုငါတင်တို့ကိုတလုံးတကိုယ်တည်းနဲ့ခေါ်ထားတော်မူခြင်းကိုခံရသည်ဖြစ်ကျေးဇူးတော်ကိုတည်တော်စိတ်ရှိကြလို့ Then chapter 3, verse 16. ငယ်16မှာကျွန်တော်ဖတ်ပါမယ်ခရစ်တော်၏နှုတ်ကပတ်တရားသည်ပညာအမျိုးမျိုးနဲ့တင်တို့အထက်နဲ့ကျွယ်ဝစွာတည်နေ၍တင်တို့သည်စာလံတခြင်းမှစသောဓမ္မတခြင်းအမျိုးမျိုးအားဖြင့်အချင်းချင်းတို့ကိုဆုံးမတွင်တင်ခြင်းတတိပေးခြင်းကိုပြု၍နူးညွတ်သောစိတ်နှလုံးနှင့်ဖျားသခင်ရှေ့တော်၌တင့်တယ်လျောက်ပါစွာတခြင်းဆိုကြလော့ So the Apostle Paul says, as you're teaching and helping each other and you're singing songs with each other, have thankfulness in your heart. ကျေးဇူးတင်ခြင်းဖြစ်နေသူတစ်ပါးကိုတုံတင်ခြင်းအားပေးခြင်းပေါ့နော်မဆာခြင်းပြုရမယ် And then in verse 17 he says this, chapter 3. စကားပြောတော်၎င်းအမှုဆောင်ရွက်တော်၎င်းသခင်ယေရှု၏နာမကိုထောက်၍ခတ်သိမ်းသောအမှုတို့ကိုပြုမူလျက်ကျေးဇူးတော်ကြီးလာပါ၏ဟုထိုသခင်ကိုအမိပြု၍ခမဲတော်ဘုရားသခင်ရှေ့၌ဝန်ခံကြလော့ငယ်ဆက် Now in chapter 3 verse 17 he says, giving thanks to the Father through him. ဆိုတော့အခန်းကြီး3ငယ်19မှာကျေးဇူးတော်ချီးမွမ်းခမဲတော်ကိုကျေးဇူးတော်ချီးမွမ်းခြင်းကခရစ်တော်အားဖြင့်ဖြစ်တယ်ဆိုတော့ Then he talks about the husband and the wife and the father. ပြီးလို့ရှိရင်ဒီမှာယောက်ျားမိန်းမ He talks about slaves and children. ဒီကျွန်ကလေး Why is it that he just before he talks about the different roles in the family that he talks about giving thanks? အဲ့ဒီမှာကြည့်တဲ့အခါမှာမိသားစုထဲမှာပေါ့နော်ကန္တာအတီးတီးကဘုရားကိုကျေးဇူးချီးမွမ်းနေရမယ့်အကြောင်းဖော်ပြတယ် He does because he knows that often there's problems in the family. ဘာကြောင့်လဲဆိုတော့မိသားစုထဲမှာအမြဲတမ်းပြဿနာတက်နေလို့ဖြစ်တယ် And sometimes the husband does not give thanks to the wife, and the wife does not give thanks to the husband. တခါလေယောက်ျားမိန်းမကိုကျေးဇူးမတင်တတ်ဘူးထိုနည်းသူဆိုမိန်းမလည်းယောက်ျားကိုကျေးဇူးမတင်တတ်ဘူး Now look at chapter 4, verse 2. ခန်းကြီးလေးငယ်နဲ့ He says, being watchful in it with thanksgiving. ဖတ်လိုက်မယ်ဆုတောင်းပတနာပြုခြင်းကိုအမြဲပြု၍ကျေးဇူးတော်ကိုချီးမွမ်းและစောင့်ရှောက်ကြလော့ And then in chapter 4, verse 6, ngài 6 မှာ let your speech always be gracious,
have thankfulness in it. လူအသီးသီးတို့အားဘယ်သို့ပြန်ပြောရမည်ကိုသိနိုင်မြင်ကြောင်းသင်တို့စကားဒီစားအားဖြင့်ငန်သောအရာတာနှင့်ပြည့်စုံလျက်အစင်မပြတ်တင့်တယ်လျောက်ပတ်ပါစေ Now here Paul is in prison. ပေါလုကထောင်ထဲမှာရှိတယ် And throughout this letter, he talks about being thankful. တောက်လျှောက်ဘာပဲပြောလဲဆိုတော့ဂျေဇုတင်တော်သူဂျေဇုချီးမွမ်းတော်သူဖြစ်ကြဖို့ပြောတယ် He mentioned it more than once. တခါတည်းပို့ပြီးတော့ပြောတယ် The Hebrew word for giving thanks is yada. Hebrews ကမှာဂျေဇုချီးမွမ်းတော်ကိုယာဒလို့ခေါ်တယ် That word was translated over into Greek, and in the Greek New Testament, which we're reading, it is the word Eucharist, Euchareo. Greek စကားလို့အဲ့ဒါကို Euchareo ဘာသာပြန်ထားပါတယ် Does anybody know what Eucharist is? Eucharist ဆိုတာသိလား The Catholics talk about taking the Eucharist. The Catholic မှာ Eucharist ယူတယ်ဆိုတာရှိတယ် We call it the Lord's Supper. The Lord's Supper not the ခင်ဗျာညစာ Over in Luke, over in the Gospel of Luke, okay လူကာခရစ်ဝင်မှာ you remember Jesus had gathered his disciples around. တပည့်တော်တွေကိုယေရှုကစုယုံစေတယ် He took the bread and he took the cup. He took the cup, မောကိုယူတယ်ခွက်ကိုလည်းယူတယ် he lifted it, and then it says he gave thanks. အပြင်ယူပြီးမှဂျေဇုချီးမွမ်းတယ် Then he took the bread and he broke it, and it says that he gave thanks. မောကိုဖဲ့ပြီးမှဂျေဇုချီးမွမ်းတယ် The two words that are used there on giving thanks is Euchareo, Eucharist, ဂျေဇုချီးမွမ်းတဲ့နှစ်ခုကိုပြောတဲ့အခါမှာ giving thanks. ဂျေဇုချီးမွမ်းတယ် The idea is to lift up. ယူဆချက်ကခံယူတာကပါလေအပေါ်ကိုမြောက်လိုက်တယ် When you give thanks, you lift up someone above yourself. ဆိုတော့အပေါ်ကိုမြောက်လိုက်တယ်တခုခုပေါ့နော်တခုခုကိုအပေါ်မြောက်လိုက်တယ် Now, why is it that there's some people that raise their hand when they sing? တယောက်ကျွန်တော်တချင်းဆိုတဲ့အခါမှာလက်ကိုမြောက်တယ် Sometimes when I sing, I raise my hand. တခါလေကျွန်တော်တချင်းဆိုရင်ကျွန်တော်လက်မြောက်တယ် You know why I'm raising my hand? ဘာလို့ကျွန်တော်လက်မြောက်တယ်လဲ Because I'm lifting up God. ကျွန်တော်ဖခင်ကိုကျွန်တော်ချီးမြှောက်နေတယ် I'm lifting up Jesus. ကျွန်တော်ယေရှုခရစ်တော်ကိုကျွန်တော်ချီးမြှောက်တယ် Now, there's other times that I want to bow down. တခါလေကျွန်တော်ဒူးထောက်တယ် When I bow down, I'm also lifting up. ကျွန်တော်ဒူးထောက်နေပြီပဲအပေါ်ဝဲမြောက်ထားတယ် Now, often we reverse it. We want to lift up ourselves. တခါလေကျွန်တော်အပေါ်မြောက်တယ် But if we're going to have thanksgiving and be thankful, we must lift up God. ကျွန်တော်ဖခင်ကိုယေရှုချီးမွမ်းတယ်လို့ပြောတဲ့အခါမှာဖခင်ကိုကျွန်တော်အပေါ်မှာ Go to the next slide. Go to the next one. Not good. Okay, now what's the direction that we should have on giving thanks? ဟုတ်ပြီသူလမ်းညွှန်ချက်ကပါလေယေရှုချီးမွမ်းဖို့လမ်းညွှန်ချက် To whom should we give ဘယ် thanks? သူကိုယေရှုချီးမွမ်းနေရမှာလဲ Well, we should give thanks for personal deliverance. ကျွန်တော်သူစီကိုလွတ်မြောက်စေတဲ့အတွက်ယေရှုချီးမွမ်းရ God will deliver us ကျွန်တော်တို့ကို from the evil one. ကျွန်တော်တို့ကိုမကောင်းဆိုးဝါးတွေကနေလွတ်မြောက်စေ Now, have you heard of Billy Graham? ဘီလီဂရဟမ်ကြားဘူးလား Billy Graham wrote a book, and the name of the book was Angels, Angels, Angels. ဘီလီဂရဟမ်ရဲ့စာအုပ်ကောင်းစဉ်ရှိပါတယ်ကောင်းကင်တမန်ကောင်းကင်တမန်ကောင်းကင်တမန်သုံးခေါက်ဖြစ် And he talks about this missionary that was in South America. မစ်ရှင်နရီတော့တာသနာပြုဆရာတယောက်ဒီ South America ကိုရောက်တယ်တောင်အမေရိကရောက်တယ် And the story about that missionary was working with a group of people that they would eat missionaries. ဟုတ်ကဲ့ဆိုတော့အဲ့ဒီတာသနာပြုဆရာကိုစားမယ်ဆိုတဲ့လူစုထဲမှာသူကအဲ့မှာတာသနာပြုနေတာဖြစ်တယ် And he had been there about a year, တနေ့လောက်ကြာတဲ့အခါမှာ and those people had come and surrendered.